မြေကြီးရှိရင်စခန်းရှိမယ်အာဏာသိမ်းကာလနှစ်နှစ်ပြည့်ပြီးနောက်မှာတော့စစ်ကောင်စီကမြို့နယ်၄၄ခုကိုစစ်အုပ်ချုပ်ရေးကြီးညာပြီးချင်းတောင်ကရင်နီနဲ့အညာဒေသမှာရှိတဲ့နေရာအချို့ကိုအင်အားလုံးရင်းနဲ့ထိုးစစ်ဆင်ခဲ့တာယနေ့အချိန်ထိပါထိုးစစ်တွေနဲ့တိုက်ပွဲတွေကြားစစ်ကောင်စီတပ်ဖွဲ့ဝင်တေဆုံးမှုတွေရှိသလိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်စခန်းစီးနှင်းခံရမှုအပါအဝင်ကာကွယ်ရေးတပ်ဖွဲ့ဝင်တေဆုံးမှုတွေလည်းရှိလာပါတယ်။စုဆောင်ထားတဲ့စည်ရင်းတွေအရအာဏာသိမ်းတဲ့နှစ်ပြည့်တဲ့2023ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2023ခုနှစ်ဧပြီလကုန်ထိတုံးလာတာတွင်ကာကွယ်ရေးတပ်စခန်းပေါင်း20ကျော်စီးနှင်းခံခဲ့ရပါတယ်။တိုက်ပွဲတွေဆက်တိုက်ဖြစ်နေတဲ့စကိုင်းတိုင်းကစခန်း7ခု၊မကွေးတိုင်းကစခန်း10ခုနဲ့မန္တလေးတိုင်းမတရားမြို့နယ်မှာစခန်းတစ်ခုအပါအဝင်အညာဒေတာကကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့စခန်းစုစုပေါင်း22ခုခန့်စီးနှင်းခံခဲ့ရတာပါစစ်ကောင်စီတပ်ရဲ့လက်နက်ကြီးလက်နက်ငယ်တွေကိုလက်နက်အင်အားမပြည့်စုံသေးတဲ့ကြားကလက်လုံတနက်မောင်းပြန်စတာတွေနဲ့ပဲတိုက်နေကြတဲ့အညာဒေတာကရဲဘော်တွေရဲ့စိတ်တက်နဲ့ခွန်အားဟာစခန်းစီးနှင်းခံရုံနဲ့ကြာစင်မသွားဘူးလို့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကဆိုပါတယ်ဒီစီးနှင်းမှုတွေမတိုင်ခင်ပါပဲအမျိုးသားညီညွတ်ရေးအစိုးရ UNG နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင် PDF တို့ကိုထိရောက်စွာတုံ့ပြန်ဆောင်ရွက်သွားမယ်လို့ခွန်26နှစ်မြောက်တပ်မတော်နေ့အခမ်းအနားမှာစစ်ကောင်စီခေါင်းဆောင်ကပြောဆိုခဲ့ပါသေးတယ်။လက်ရှိမှာတော့အမျိုးသားညီညွတ်ရေးအစိုးရ UNG ကာကွယ်ရေးဝန်ကြီးဌာနလက်အောက်ခံ PDF တပ်ရင်းတပ်ဖွဲ့300ကျော်ရှိနေပြီးမြို့နယ်250မှာပြည်သူ့ကာကွယ်ရေးအဖွဲ့နဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဖွဲ့တွေကိုဖွဲ့စည်းထားနိုင်ခဲ့တယ်လို့UNG ပြောရေးဆိုခွင့်ရှိသူတွေကဆိုထားပါတယ်။စစ်ကောင်စီဘက်ကစစ်အုပ်ချုပ်ရေးကြီးညာပြီးတိုင်းမှုတွေကိုလုတ်ပိုင်ခွင့်တိုးပေးလိုက်ကြတဲ့ကစစ်ရေးအရာထိုးစစ်ဆင်လာမှာကိုခံမှန်းထားပြီးဖြစ်ပေမဲ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရှုံးနိမ့်ခဲ့တာမဟုတ်ဘူးလို့အမျိုးသားညီညွတ်ရေးအစိုးရဝန်ကြီးချုပ်ရုံးရဲ့ပြောရေးဆိုခွင့်ရှိသူကိုနေဘုံးလက်ဆိုပါတယ်။ကိုနေဘုံးလက်ကစစ်အုပ်စုတင်ပိုက်ဖို့ကြိုးစားတာကကြိုးစားတယ်ထင်တိုင်းမပေါက်တဲ့အခြေအနေလို့ပဲပြောချင်ပါတယ်။တကယ်တမ်းတော်လှန်ရေးမှာရှုံးနိမ့်နေတာစစ်အုပ်စုတွေနေရာတိုင်းမှာတိုးမပေါက်ပဲယာနဲ့ချီပြီးတည်နေတာတွေတွေ့နိုင်ပါတယ်။ Gray Area လို့ခေါ်တဲ့အပြေအဝမဆိုးမိုးနိုင်တဲ့ဒေတာအချို့ကစခန်းသေးတွေမှာအခြေအနေအရစခန်းကိုထားခဲ့ပြီးစုပ်ခွာရတာတွေရှိပေမဲ့လည်းတကယ်တမ်းတော်လှန်ရေးမှာရှုံးနိမ့်နေတာကစစ်အုပ်စုသာဖြစ်တယ်လို့သူကဆိုပါတယ်မေလ30ရက်နေ့ကထုတ်ပြန်တဲ့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနရဲ့ပြည်သူ့ကာကွယ်ရေးကဏ္ဍအခြေပြစာရန်မှာတော့အာဏာသိမ်းစစ်အုပ်စုအနေနဲ့တိုင်းပြည်ရဲ့45ရာခိုင်နှုန်းအောက်ကိုသာထိန်းချုပ်မှုနဲ့စိုးမိုးမှုရှိတော့တယ်လို့ဆိုထားပါတယ်။ရေစကြိုမြို့နယ်ဘက်ကနေမြောင်နယ်ထဲကိုတကြော့ပြန်ဝင်ရောက်လာတဲ့ဘလူးစစ်ကြောင်းဟာလည်းမတ်လ30ရက်နေ့မှာဆွဲလွဲအိုရွာအနီးကစကိုင်းခရိုင်တရင်အမှတ်တဲတက်ခွဲ3စခန်းကိုစစ်ကြောင်းနှစ်ကြောင်းထိုးပြီးစီးနှင်းတိုက်ခဲ့ပါတယ်။တာတန်ရွာမှာကျူးလွန်ခဲ့တဲ့အဲ့ဒီစစ်ကြောင်းဟာဒီတစ်ချိန်မှာလည်းအရဲဝတ်တွေနဲ့လျှက်တပြက်စီးနှင်းတိုက်ခိုက်ခဲ့လို့ထူးတက်ရင်မူဘိုးစင်ရိုင်းပါဝင်ရဲဘော်3ဦးကြာဆုံးခဲ့ရတယ်လို့တိုက်ပွဲမှာပါဝင်ခဲ့တဲ့ရဲဘော်တွေစီကသိရပါတယ်ဝင်စီးမယ်ဆိုတဲ့သတင်းရထားတာတော့ကြာပြီးသတိနဲ့နေကြတယ်ကင်းအနေနဲ့ကားတယ်ကျွန်တော်တို့ကားတဲ့ဘက်ကနေမလာပဲဝိုက်ပြီးတော့အင်အား80ကျော်နဲ့နောက်ကျောဘက်ကနေဝင်စီးတာသူတို့ကတနက်ကိုတစ်ချက်မှမဖောက်ဘူးစခန်းပေးကပ်ပြီးဆိုမှတရားစစ်ပြစ်ဝင်လာလို့စခန်းအသိမ်းခံလိုက်ရတဲ့စကိုင်းခရိုင်တရင်တက်ခွဲ3ရဲ့တက်ခွဲမှုကိုမင်းဒီဝါကအဲ့ဒီတုန်းကဖြစ်စဉ်ကိုပြန်ပြောပါတယ် MNOD လက်အောက်ခံတရင်ဖြစ်ပေမဲ့တက်ခွဲတစ်ခုလုံးမှမမောင်းပြန်တနက်တလက်ပဲရှိပြီးလက်နက်အင်အားသာအလုံးလောက်ရှိမယ်ဆိုရင်အ ਨੇ ဆုံးတော့တပ်ဖွဲ့ဝင်တွေအနေရကင်းကင်းစုတ်ခွာနိုင်မယ်ဆိုတဲ့ယူဆချက်နဲ့အတူကြာဆုံးခဲ့ရသူတွေအတွက်သူဟာယူကျုံးမရဖြစ်နေပါတယ်ဒါရင်မက PDF ပုံစံအယောင်ဆောင်ပြီးရွာစင်အလိုက်စစ်ကြောင်းထိုးနေတဲ့ဘီလူးစစ်ကြောင်းဟာမလ19ရက်မှာလဲကင်းအထက်ထက်ချထားတဲ့ကြားကနေရေစကြိုရေလဲကျွန်းဒေတာကစခန်းတစ်ခုကိုစီးနှင်းခဲ့ပါသေးတယ် PDF uniform တွေတီရှပ်အင်ဂျီတွေဝတ်ဆင်လာတာကြောင့်ရွာခံပြည်သူတွေဟာကာကွယ်ရေးတပ်ဖွဲ့ဝင်တွေလို့ထင်မှတ်ကကြိုးဆိုခဲ့ကြတာဖြစ်ပါတယ်အင်အားက60ကျော်လောက်ပဲ PDF ဖက်တစိုက်တွေလဲပါတော့ရွာသားတွေကထွက်ကြကြတာလို့ PDF အဖွဲ့တာဝန်ခံဘိုးပန်ဒိန်ကစစ်ကောင်စီတပ်ရဲ့ပုံမှားရိုက်တဲ့အကြောင်းကိုပြောပါတယ်ထွက်ကြိုဆိုတဲ့ရွာသားနှစ်ယောက်ကိုပြစ်ခတ်ခဲ့ပြီးရွာထဲကိုစီးနှင်းဝင်ရောက်ကအနီးနားမှာရှိတဲ့ PDF စခန်းကိုမိရှုဖျက်ဆီးခဲ့ပါတယ်။ရွာဦးကနေပြစ်ဝင်ချိန်ကင်းသမားတွေကဆက်လန်းပေါက်တာနဲ့ပြည်သူတွေပြောပြီးရွာထဲကနေရွာအနောက်ထိဆုတ်ခဲရတာပြလို့အသက်မသေးပဲလွတ်မြောက်လာတဲ့ကာကွယ်ရေးတပ်ဖွဲ့ဝင်တဦးကဆိုပါတယ်။ပြည်သူကိုကာကွယ်ရမယ်လို့တစ္ဆာဆိုထားတဲ့ကာကွယ်ရေးတပ်ဖွဲ့တွေဟာအရတားပြည်သူကိုပါပြစ်မှတ်ထားတိုက်ခိုက်လို့ရှိတဲ့စစ်ကောင်စီတပ်နဲ့ရင်ဆိုင်ရချိန်မှာအပြေအဝစစ်အရှိန်တင်လို့မရတဲ့အခြေအနေတွေရှိနေတယ်လို့
CDM ဗိုလ်ကြီးတဦးကရှုမြင်ပါတယ်စစ်ကောင်စီကိုပြန်တိုက်ဖို့ထက်ပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်တွေပါပြန်ကာကွယ်ရင်းရှေ့ရောက်ဖို့နှောက်နှေးနိုင်တယ်လို့သူကဆိုပါတယ်အမျိုးသားညီညွတ်ရေးအစိုးရရဲ့ကြားကာလဒေသန္တရအုပ်ချုပ်ရေးဖော်ဆောင်နေတဲ့ပြည်သူအုပ်ချုပ်ရေးရုံးတွေကိုလည်းစစ်ကောင်စီဘက်ကပြစ်မှတ်ထားတိုက်ခိုက်မှုတွေရှိနေပါတယ်မြိုင်မြို့နယ်မကြီးကန်ကျေးရွာကျေးလက်စေးပေးခန်းမှာကာကွယ်ရေးတပ်ဖွဲ့ဝင်တွေစေကူတောက်မှုခံယူနေတယ်ဆိုတဲ့သတင်းပေးပို့မှုကြောင့်ဧပြီလ18ရက်ကစစ်ကောင်စီတပ်တွေဟာစစ်ပတ်သုံးရဟတ်ရင်3စီးကိုအသုံးပြုပြီးစေပေးခန့်နဲ့ကြေးရွာပါဖာပြည်သူအုပ်ချုပ်ရေးရုံးတွေကိုဝင်ရောက်စီးနင်းခဲ့ပါတယ်စစ်ကောင်စီတပ်ဟာအရက်သားပြည်သူတွေကိုပါပြစ်မှတ်ထားတိုက်ခိုက်ခဲ့ပြီးပြည်သူ16ဦးကိုဒါစာခံအနေနဲ့ဖမ်းဆီးကာရွာတွေကထွက်ခွာသွားခဲ့တယ်လို့မြိုင်ခြေဆိုင်ဂလုံတရင်ကတာဝန်ရှိသူတဦးကပြောပါတယ်ကျမ်းမာရေးပစ္စည်းတွေဖျက်ဆီးသွားတယ်ပအဖာယုံအပါဝင်နေအိမ်လေးလုံးပါတယ်ကားရီရောဆိုင်ကယ်ရီရောမိရှို့သွားတယ်ဘာမှမခုခံနိုင်ခဲ့ဘူးလို့မြေပြင်ခြေနေကိုပြောခဲ့ပါတယ်ရေစကြိုမြို့နယ်တမန်နာပို့ရွာနီးကကျေးလက်ပဖယုံတစ်ခုဟာလည်းတရင်ပေးပို့သူကြောင့်မက်လာ30နှစ်ရက်မှာဝင်ရောက်စီးနှင်းခံရပြီးကာကွယ်တပ်ဖွဲ့ရဲဘော်3ဦးကြီးထိမှန်ကြဆုံးခဲ့ကနှစ်ဦးကတော့အရှင်ဖန်းစီခံခဲ့ရတယ်လို့ရေစကြိုပြည်သူ့ကာကွယ်တပ်ဖွဲ့ထံကနေသိရပါတယ်တရင်ပေးပါတယ်ဗျအတိအကျကိုလိုက်ပြတာဗျာပြောင်းခင်းတွေခံနေတော့ကင်းကအနားရောက်မှမြင်တာဆဲပေကွာလောက်အနီးကပ်ကိုပြစ်ခဲ့ကြတာလို့ရေစကြိုမျိုးနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပြန်ကြားရေးတာဝန်ခံကဆိုပါတယ်အခုလိုစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ခြေလျင်စစ်ကြောင်းထိုးရာတွေကိုတင်မကပဲလက်နက်ကြီးအပါဝင်လေကြောင်းအသုံးပြုထိုးစစ်ဆင်နေတာတွေကိုကာကွယ်ရေးတပ်ဖွဲ့ဝင်တွေဘက်ကမစုံတန်းခံစစ်ပြုလုပ်ဖို့လက်နက်အင်အားမလုံလောက်တာကြောင့်ယာယီခံစစ်ပဲအခုခံနိုင်သေးတာဖြစ်တယ်လို့CDM ဗိုလ်ကြီးစင်ရော်ကမှတ်ချက်ပြုပါတယ်ခန့်စစ်မှာဆိုရင်ယာယီခန့်စစ်ရဲ့မစုတ်တန်းခန့်စစ်ရဲ့ရှိမယ်မစုတ်တန်းခန့်စစ်ကတော်လန်ရေးအင်အားစုတွေလှုပ်ဖို့မလွယ်ဘူးဘာလို့ဆိုတော့စစ်ကောင်စီလိုလက်နက်ကြီးပစ်ကူတွေလေကြောင်းပစ်ကူတွေမရှိဘူးလို့သူကပြောပါတယ်ရေစကြိုဒေတာမှာရှိတဲ့ MNPD ဖွဲ့ရဲ့ဌာနချုပ်စခန်းကိုလည်းစစ်ကောင်စီ Blue Commando စစ်ကြောင်းကမက်လာ18ရက်မှာလာရောက်တိုက်ခဲ့ပြီးတနေ့တည်းမှာပဲ MNPD ဖွဲ့ရဲ့ရေစကြိုအမှတ်နှစ်စခန်းကိုပါဝင်ရောက်စီးနှင်းခဲ့ပါတယ် MNPD အဖွဲ့ဝင်တွေ NRA ကင်းကင်းစုတ်ခွာနိုင်ခဲ့ပြီးချက်ချင်းပြန်လဲထိုးစစ်ဆင်ဖို့လုပ်ခဲ့ပေမဲ့ဌာနချုပ်အနီးကရွာခံပြည်သူတွေကိုဖမ်းဆီးပြီးလူသားတိုင်းပြုလုပ်ထားတာကြောင့်အပြေအဝမတိုက်နိုင်ပဲစခန်းစုတ်ခွာခဲ့ရတာတွေလည်းရှိတယ်လို့ MNPD အဖွဲ့ခေါင်းဆောင်ပူမိုက်ခဲကဆိုပါတယ်ဒီလိုစခန်းသိမ်းခံရတဲ့ဖြစ်စဉ်အများစုဟာသတင်းပေးမှုအပါအဝင်စကားပြောဆက်တွေကလည်းဖြစ်နိုင်တယ်လို့ပူမိုက်ခဲကတော့သုံးသပ်ပါတယ်တလန်ပြူစောထီကိုပုံမုံတယ်စစ်ကောင်စီတပ်သားတွေကကျွန်တော်တို့တော်လန်ရေးသမားမှန်းမသိဘူးပြူစောထီတလန်တွေကပြည်သူတွေကပဲပောက်ဖွာလာတာဖြစ်တဲ့အတွက်တော်လန်ရေးသမားတွေကိုတည်တယ်လို့သူကပြောပါတယ် MNPD အဖွဲ့ကိုတီထောင်ခဲ့တာအခုဆိုရင်တစ်နှစ်နဲ့နှစ်လခန့်ရှိပြီးစုစုပေါင်းစခန်းစီးနှင်းခံရမှု၅ကြိမ်လောက်ကြုံတွေ့ခဲ့ရပါတယ်ဒေတာကာကွယ်ရေးတပ်ဖွဲ့တွေအချင်းချင်းစီးလုံးညီညွတ်ကြဖို့နဲ့ MNPD အဖွဲ့အနေနဲ့နောက်ထပ်စခန်းစီးနှင်းခံရတဲ့အခြေအနေမျိုးအတွက်အတက်ကိုပါစတေးခံမဲ့ကြိုတင်ပြင်ဆင်မှုတွေပြုလုပ်ထားတယ်လို့သိရပါတယ်။ကျွန်တော်တို့အနာဂတ်ကပျောက်ဆုံးသွားပြီးနောက်လာမဲ့မျိုးဆက်သစ်တွေအတွက်ရည်ရွယ်တာနောက်ဆုံးစခန်းကိုအစည်းခံရရင်သူသေးကိုသေးဆိုပြီးကျွန်တော်တို့မိုက်မိုက်ကန်ကန်ပြင်ဆင်ထားတာတွေရှိပါတယ်လို့ဘိုးမိုက်ခဲကပြောပါတယ်။နှစ်ဖက်ထိတွေ့တိုက်ပွဲတွေမှာစစ်ကောင်စီတပ်ဖွဲ့ဝင်အများအပြားတေဆုံးပြီးတော်လန်ရေးအင်အားစုတွေဘက်ကလည်းစစ်ကောင်စီဘက်ကစခန်းတွေကိုပြန်လည်ထိုးစစ်ဆင်သိမ်းပိုက်နိုင်တာတွေရှိနေပါတယ်။ဒါကြောင့် PDF စကန်တွေကိုစီးနင်းနိုင်လို့စစ်အုပ်စုဘက်ကအသာစီးရနေဆိုပြီးတဲ့စစ်ကောင်စီဝါရဖြန့်မီဒီယာတွေရဲ့ပြောဆိုမှုတွေဟာစိတ်တက်ကြနေတဲ့စစ်ကောင်စီတပ်သားတွေကိုနှစ်သိမ့်တာပဲဖြစ်တယ်လို့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြည့်ရည်ပြုကြပါတယ်။တော်လန်ရေးအင်အားစုတွေရှင်တန်နေတဲ့၍အညာဒေသကိုစစ်အုပ်စုလက်ထဲမရောက်စေရဘူးလို့တဏိထန်ချထားကြတာပါ။နောက်မျိုးဆက်သစ်တွေခင်မှာအာဏာရှင်ဆိုတာပုံမြင်တစ်ခုပဲဖြစ်နေရမယ်လို့ပြောတဲ့အညာဒေတာကတော်လန်ရေးစိတ်တက်ပြင်ပြကြတဲ့ရဲဘော်တွေကတော့မြေကြီးရှိတဲ့နေရာတိုင်းကသူတို့ရဲ့စခန်းပါပဲလို့ဆိုကြပါတယ်